ဒီတစ်ခါတော့မတို့က patient ကို nebulizer ဘယ်လိုပေးမလဲဆိုတာပေါ့နော်ဆိုတော့ nebulizer ကတော့အဓိကကတော့နော်asthma patient တွေပဲဖြစ်ဖြစ် COPD patient တွေပဲဖြစ်ဖြစ်အဲ့လို acute attack တွေနဲ့လာပြီးတဲ့အခါကျတော့ wheezing တွေအများများရင် usually မတို့ bronchodilator ပေးတယ်တခါကျလည်း normal saline တို့ပါလို့ပေါ့နော်အဲ့ဒါတွေကိုသူတို့ breathing ease ဖြစ်အောင်လို့မတို့ပေးကြတာပေါ့နော် inhaler method တဲ့ဆိုင်သူကပုံမြန်တဲ့အခါကျတော့အရေးပေါ်တွေပါတော့မတို့ nebulizer ကိုသုံးတယ်ပေါ့နော် nebulizer machine တွေကတော့မျိုးစုံရှိပါတယ်အခုအမဒီဟာလေးနဲ့ပြပါမယ်ဆိုတော့အမတို့ကတခုခုကို patient ကိုပေးတော့မယ်ဆိုလို့ရှိရင်အများနဲ့ check လုပ်ရမှာ right patient ဖြစ်ရလားပေါ့နော်ဆိုတော့ right patient ဖြစ်ရလားဆိုတာခုနအစအလိုပဲအမတို့ကို introduce လုပ်ရမယ်ဘယ်သူလဲဆိုတာဒါမှသူတို့ကိုယ်စကားပြောမှာပေါ့နော်ပြီးရင် patient identity ကို check လုပ်ရမယ်အမတို့က wrong medication ကို wrong patient ကိုပေးမိမှာဆိုလို့ပေါ့နော်ပြီးသွားလို့ရှိရင်သူတို့ပြောပြရမယ်နင် wheezing ဖြစ်နေတဲ့အတွက်ကြောင့်ငါတို့ကဒီ bronchodilator ပေးမယ်တက်ရှူတာပူချောင်လာအောင်လို့စသဖြင့်ပေါ့သူတို့ရှင်းပြမယ်သူတို့ကကျင်နဲ့တယ် consent ပေးတယ်ဆိုလို့ရှိရင် next step ကသူတို့ရဲ့ allergy ကို tag check လုပ်ရမယ်ဒီဆေးကိုသူတို့အရင်ကသုံးဘူးလားမသုံးဘူးလားပြီးတဲ့အခါကြာလို့ရှိရင် on ထားတဲ့ဆေးက right medication လား right dose လားပြီးတော့ကိုယ်မှာရှိနေတဲ့ဟာပေါ့ right medication လားဒီမှာရှိတဲ့ strength အတိုင်းပဲလား dose ကမှန်ပြီလားပြီးတဲ့အခါကျတော့ expiry date တွေအားလုံးကို check လုပ်ရပါမယ်အဲ့ဒါတွေ check လုပ်ပြီးရင်တော့အမတို့ကဒီ nebulizer ကိုစပြီးတော့ set up လုပ်ပါမယ်ဆိုတော့အခုအမားတို့ nebulizer ကိုလာပြီးတက်ပါမယ်တနေရာနဲ့တနေရာမှာတော့ဆက်ချင်းမတူဘူးပေါ့နော်ဒါကအခုအမားတို့ရှိမှသုံးတဲ့ nebulizer ပါပြီးလို့ရှိရင်အမားတို့ဒီမှာသူ့ရဲ့ plug ကိုလာပြီးတော့တက်ရပါတယ်ဆိုတော့ဒီမှာဘာတွေပါလဲဆိုလို့ရှိရင်အောက်ဆီဂျင်ကျူပင်ပါပါတယ်ဒီအောက်ဆီဂျင်ကျူပင်က 1N ကိုဒီမှာတက်မှာပေါ့နော်ဒီမှာတက်ပြီးတဲ့အခါကျတော့ဒီ another N ကိုခုန nebulizer ရဲ့အနောက်မှာတက်ပါမယ်ဆိုတော့အမတို့ခုနဒီဆေးကိုလည်း check လုပ်ထားပြီးသားcorrect dose ဆိုလို့ရှိလို့ရှင်ဒီထဲမှာအမတို့လိုသလောက်ပေါ့နော်သူပြောထားတဲ့အတိုင်းပဲ5 ml ဆို5 ml ပေါ့နော်2.5ဆို2.5 ml ပေါ့နော်ဒီချိန်မှာတစ်ခုက5 ml အထိကိုသူတို့ hold လုပ်နိုင်ပါတယ်ပြီးတော့ကြာလို့ရှိရင်ခုနသူ့ရဲ့ mask နဲ့ together ပေါ့နော်အဲ့လိုမျိုး attach လာလုပ်ပေးရပါမယ် attach လုပ်ပြီးတော့ခုန tubing ကို 1N ကိုဒီမှာလာပြီးတော့ချိတ်ပါမယ်ဆိုတော့ဒီမှာရှိတဲ့ cloth ထဲမှာဒါလေးကတော့ filter ပါအမတို့နဲ့တော့ဘာမှသိလို့စရာမလိုပါဘူးဒီကသုံးတာများလို့ရှင်ဒီ filter လေးကို health and safety reason အရအမတို့ကခဏခဏလဲပေးတာပေါ့နော်3လတစ်ခါလဲမလားကိုဆက်ပေါ်မှာလဲမူတည်တယ်နောက်ကိုဘယ်တော့သုံးလဲမှာလဲမူတည်ပြီးတော့လဲပေးရတာပေါ့နော်ဆိုတော့အားလုံးစင်သင်ဖြစ်ပြီဆိုလို့ရှိရင်မတို့ဒီဥစ္စာကို upright position ပေါ့နော် patient ကလည်းအဲ့လို upright ထိုင်နိုင်လို့ရှိရင်ပိုကောင်းတာပေါ့နော်သူ့ around the head မှာဒါလေးကိုတက်ပေးပဲပေါ့နော်တက်ပေးပြီးသွားလို့ရှိလို့ရှိရင်အမတို့ကဒီ plug ကိုဖွင့်လိုက်တာနဲ့ nebulizer စပြီးတော့အလုပ်လုပ်မှာပေါ့နော်ဆိုတော့အတန်ကြောင့်အမပိတ်ထားမယ်အဲ့ဒါကိုဆက်ပြီးတော့ပေးထားမယ်ဒါတွေအားလုံးလုံးဝကုန်သွားတဲ့အထိ patient ကိုလည်းအဲ့ဒါသုံးနေတဲ့အချိန်မှာစကားမပြောဘူးပေါ့နော်ဆိုတော့ patient များများလေး bronchodilator လုပ်ချင်ရအောင်လို့အမတို့အချိန်ပေးထားပါတယ်ဒါအမတို့တွေ nebulizer ကိုဘယ်လိုပေးလဲဆိုတာကိုပြောပြတာပါနော်အကယ်၍ဒီ nebulizer ဆက်ကြီးမရှိရင်ရောဘယ်လိုလုပ်ကြမလဲပေါ့နော်အရင်မကြည့်ပါဘူးဒါ air driven ဖြစ်နေလို့ပေါ့နော်အမတို့ဒီ oxygen tube ကိုဖြုတ်ပြီးတော့ဒီ tube ကို oxygen မှာသွားတက်လိုက်လို့ရပါတယ်အောက်ဆီဂျင်ဆလင်ဒါမှာသွားတက်လိုက်ပြီးတဲ့အခါကျတော့အဲ့ဒါမှအမတို့တန်းလုပ်လိုက်လို့ရပါတယ်အဲ့ခါကျရင်တော့လေဟို3 liter 4 liter လောက်ပဲအောက်ဆီဂျင်ကိုတန်းလုပ်ထားပြီးတော့ဆက်ပြီးတော့ဒီ nebulizer ကိုပေးလို့ရပါတယ်အဲ့ဒါပူတောင်ကောင်းသေးတာပေါ့နော် oxygen driven nebulizer ပေါ့နော်ဒီဆက်နဲ့ through လုပ်တာကတော့ just air driven nebulizer ပေါ့နော်ဆိုတော့ကိုယ်မှာရှိတဲ့ဟာနဲ့အဆင်ပြေသလိုလုပ်လို့ရပါတယ်